ရွှေတပိတ်တာရွှေတပိတ်တာရွှေတပိတ်တာဟုတ်တယ်အောင်သမားရီရွှေတပိတ်တာကန်စမ်းမဲဖောက်ပေးရမှာရွှေတပိတ်တာတော့မဲဖောက်ပေးမှာတန်ကုန်မနေ့လေးဘဲအောင်သမားရီရွှေဆိုင်မဲဝယ်ဝယ်ရွှေတပိတ်တာကန်စမ်းမဲပေးမှာလေဗျခုနှစ်ရက်ဆယ်လာနှစ်ထောင်ဆယ်ရှိတနင်္ဂနွေနေ့တော်ဝင်ကားတဲ့ဟိုတယ် Grand Boron အတိတ်ကြီးမှာအနုပညာရှင်တွေမီဒီယာတွေကအောင်သမားရီရဲ့ဖောက်တယ်လို့စုံစမ်းနေနေရွှေတပိတ်တာပါဝင်ကန်စမ်းမဲအမျိုးပေါင်း 60 ကျော်တောင်ပေးအောင်မှာဖွေးတာရွှေတပိတ်တာရတယ်ဖွေးတိန်လုံးရွှေပြားရဲ့ပြခင်းဖြစ်မှာ ဘုရားအောင်ဆန်းအထုပ်ပတိရုပ်ရှင်စကားထဲမှာဒေါခင်ကြီးအဖြစ်ပါဝင်တေးဆောင်သွားဖို့ရွေးချယ်ထားတဲ့အစားကြီးလင်းကလည်းဒီစကားကြီးပြန်လဲရိုက်ကူးဖြစ်မယ်လို့ယုံကြည်ထားတဲ့အကြောင်းကိုအခုလိုပဲပြောပါရစေ။ဟိုစိတ်ထဲမှာတော့မရိုက်ဖြစ်တော်ဘူးလို့တော့တစ်ခါမှမခံစားမိပါဘူးเนาะဒါလူကြီးတွေလုပ်တဲ့အနေနဲ့ဆိုတော့ဘာပဲပြောရိုက်တော့ရိုက်မှာပေါ့အချိန်တစ်ခုတော့ဆောင်းရမှာပေါ့တ
ပြီးတော့လည်းအခုဝင်စည်းဌာနတော်တော်များများကလည်းပါဝင်ပြီးတော့ကူညီပေးမယ်ပေါ့နော်အဲ့လိုမျိုးဆိုရတဲ့အတွက်ကြောင့်လည်းပို့ပြီးတော့အားဖြစ်တယ်ဟိုအများကြီးလည်းစူးစမ်းပါမယ်ရုပ်ရှင်ရိုက်နေတဲ့အချိန်တွေမှာရုပ်ရှင်ဇာတ်ကားရဲ့အဓိကသရုပ်ဆောင်နှစ်ဦးဖြစ်သူတို့ကိုအနုပညာကြီးခေါ်ဂုံပြူစုချင်းငွေတွေပါဘေးအပ်သွားဖို့ရှိတယ်လို့ဘိုးကြောင်ဆန်းအထောက်ပတိရုပ်ရှင်လိုက်ကူထုတ်လုပ်ရေးလုပ်ငန်းကော်မတီတွဲဖက်အတွင်ရေးမှုနှစ်ဦးလုံးမင်းကအခုလိုပြောပါတယ်အဓိကကတော့ကိုလိုလျှောက်လွာခေါ်ယူကလေးကမိမိရဲ့စံထားတဲ့မိမိယုံကြည်ချက်နဲ့မိမိဒါရောက်လျှောက်လွာတင်ကြခြင်းဖြစ်ပါတယ်။အဲတော့ကိုလိုလျှောက်လွာစီစစ်တဲ့ကူကသူကိုယ်တိုင်သူ့ရဲ့ပိတ်ကိုစံတာပိတ်ကိုဆုံးဖြတ်ချက်နဲ့ဒီရုပ်ရှင်ရက်ဖို့အတွက်ဒါရောက်လျှောက်ထားခြင်းဖြစ်ပါတယ်။ကိုလိုရွေးချယ်ပြီးတဲ့အပေါ်မှာကျော်ကျော်မျိုးဒီ professional ဘောလုံးစားသမားဖြစ်နေတဲ့အတွက်သက်ဆိုင်ရာ PPZ ဘောလုံးတင်ကိုလိုပြနေပါတယ်။ဘလို့တင်းကလည်းဒီရုပ်ရှင်ဖြစ်ပြမြည်အတွက်ကျွန်တော်မျိုးကိုလာစာခံစားခွင့်ကိုလိုရုပ်ရှင်ဘက်မှာဘလို့ကန်ခွင့်ပွဲကစားခွင့်တွေကိုနားပေးမယ်သူနေတဲ့အဆောင်သူ့ရဲ့လာစာခံစားခွင့်တွေစင်စက်မပြတ်ခံစားခွင့်ဇက်တိုက်ပေးထားတာပါလေဒီမှာလေးရှာကြည့်လေးအနေနဲ့ဆိုလို့ရှိရင်လည်းသက်ဆိုင်ရာအခုလက်ရှိအခြေအနေကြီးဝန်တန်းပါအမကကြောင်းဖို့တော့ဖြစ်သွားပါပြီဆိုတော့သူကလက်ရှိဝန်တန်းအဖြစ်သူရဲ့ professional သူရဲ့ career ကိုဆက်လက်ဆောင်ရွက်ဆဲဖြစ်ပါတယ်။အကယ်၍ကျွန်တော်တို့ရုပ်ရှင်အတွက်လိုအပ်လာခဲ့ပြီဆိုရင်ဝန်ကြီးဌာနချင်းပေါင်းစပ်ညှိနှိုင်းပြီးတော့သူ့ကို on duty အနေနဲ့ပဲခွင့်ပေးဖို့ကိုလည်းကိုလိုဆောင်ရွက်ပြီးတော့မှာဖြစ်ပါတယ်။ဒါအပြင်သူရဲ့တရုတ်ဆောင်မှုအတွက်လက်ကျင့်သင်ကြားမှုအတွက်ပေးရတဲ့အချိန်လေးအတွက်ထိုက်တန်တဲ့အမှုပညာကြီးလိုပဲခေါ်သူတို့အတွက်ဂုံပြူ
ပြည်သူတမန်မြန်မာနိုင်ငံတော်မှာဘူဇောအောင်ဆန်းတယောက်ကိုအကြောင်းပြုပြီးခေတိုင်းမှာဘူဇောအောင်ဆန်းမောင်များစွာပေါ်ထွန်းလာစေရေးအတွက်ဒီစကားကြီးကိုပုံဖော်ရိုက်ကူးနေခြင်းဖြစ်တယ်လို့သိရပါတယ်။